မင်္ဂလာနေနဲ့ခင်ဗျာရှင်မဇီမာတက်ဗျူးစီစဉ်စတင်ပါပြီမဇီမာတက်ဗျူးစီစဉ်ဒီကိုဝါရှင်တန်ဒီစီမြို့ကနေရိုက်ကူးတင်ဆက်ပေးနေရပါမိကန်ပြောင်စုမှာကိုဗစ် -19 ရောဂါကူးစက်မှုအရေးပေါ်ခြေနေပြီးကြောင်းမဇီမာတက်ဗျူးရဲ့ရုပ်သံစီစဉ်ဒီကိုယာယီပုံစံပြောင်းပြီးတော့ထုတ်လွှင့်ပေးနေရဖြစ်ပါတယ်ရှင်မဇီမာတက်ဗျူးအစီအစဉ်ကိုထုံးလွှင့်ပေးနေပါတယ်။အခုတော့အလိမ့်မတင်ဆက်ပေးထားတဲ့ဆာမတပုတ်ကိုကြည့်အောင်ပါ။အာဖရိကတိုက်ဂင်နီပင်လယ်ကွေ့မှာငါးဖက်လုပ်ငန်းနဲ့အသက်မွေးဝမ်းကြောင်းပြုနေကြတဲ့တင်္ဂါသည်တွေအခက်တွေ့နေကြပါတယ်။တရားမဝင်ငါးဖက်နာတွေအဓိကအဖြစ်တရုတ်ပိုင်ငါးဖက်သင်းမော်တွေကြောင့်နှစ်စဉ်အမေရိကန်ဒေါ်လာ1ဘီလီယံကျော်ဆုံးရှုံးနိုင်တယ်လို့တောင်အာဖရိကလုံခြုံရေးလှစ်လာရေးအကြံပေးအဖွဲ့ကဆိုပါတယ်။ဒီလိုငါးဖက်လုပ်ငန်းတွေအခက်ကြုံနေရလို့ဘီနေနိုင်ငံသားတင်္ဂါသည်တဦးကလည်းသူ့သမီးနဲ့ကိုဝင်ဆောင်ဇနီးကိုရှာဖွေကြွေးမွေးရတာပိုခက်ခဲလာတယ်လို့ဆိုပါတယ်။ဟိုဖြစ်မိနေတယ်။အခုအချိန်ကတော်တော်ဒုက္ခရောက်တယ်။အခုငါးရတာကအရင်ကတည်းကအများကြီးကိုနည်းသွားတယ်။ဘာမှအရင်အတိုင်းကိုမဖြစ်တော့ဘူး။အနောက်အာဖရိကတိုက်တိုဂိုနိုင်ငံနယ်စပ်နဲ့နီးစပ်တဲ့ဘီနင်နိုင်ငံရဲ့တံခါးမျိုးလေးဖြစ်တဲ့ Grand Popo မြို့မှာရရတိုရှူကိုမဟာရက်ရွာလူကြီးတစ်ယောက်ဖြစ်ပါတယ်။ဒီမျိုးကလေးမှာငါးဖက်မှုအခက်ခဲတွေကြုံတွေ့နေကြရတာကြောင့်ရက်ရွာပြည်သူတွေဟာတခြားနေရာတွေမှာအလုရှာဖို့ထပ်သွားကြလို့အိမ်တွေတော်တော်များများလွတ်နေတယ်လို့သူကဆိုပါတယ်။ Est-ce à cause de nous-mêmes?La manière dont ပင်လယ်ပြင်မှာငါးဖန်းရင်တချို့သူတွေကငါးဖန်းနည်းပညာအပြည့်အဝမဖွံ့ဖြိုးသေးဘူးအဲ့ဒါကြောင့်ငါးတွေမရတော့တာနည်းပညာတိုးတက်မှုရှိမယ်ဆိုရင်တော့ကောင်းတာပေါ့အခုကတန်ငါးတဲ့တော်တော်များများကငါးဖန်းပိုက်သေးသေးလေးတွေသုံးဖန်းကြတော့ငါးပဲရမလဲဂါနာနိုင်ငံမှာတရားမဝင်ငါးဖန်းသင်္ဘောတွေမှာဂါနာနိုင်ငံအလံလွှင့်ထူထားပေမဲ့ဒီသင်္ဘောတွေရဲ့90ရာခိုင်နှုန်းကတော့တရုတ်လူမျိုးပိုင်နဲ့သင်္ဘောတွေဖြစ်တယ်လို့စုံစမ်းသိရှိရကြောင်းတဘာဝပတ်ဝန်းကျင်ဆိုင်ရာတရားမျှတရေးဖောင်ဒေးရှင်းကဆိုပါတယ် There is an overwhelming call အခြေခံကြတဲ့မြင်သာထင်သာရှိစေမယ့်စီမံမှုတွေလုပ်ဖို့တောင်းဆိုမှုတစ်ခုရှိပါတယ်။မော်တော်ကားတွေမှာလိုင်စင်နံပါတ်ပြားတွေရှိသလိုမျိုးရိုးရိုးရှင်းရှင်းတက်ပြီးတော့ကျွန်တော်တို့နေတဲ့ကဘာမြေကြီးပေါ်ကဆင်းရဲတဲ့လူတချို့စီကနေငါးခိုးယူနေတဲ့လူတွေကိုဖယ်ရှားဖို့အမှတ်အသားတစ်ခုခုပါတဲ့ငါးဖန်းလေတွေကိုစီစဉ်ပေးတင်တယ်လေ။ဒီလိုတရုတ်ရဲ့တရားမဝင်ငါးဖန်းတာတွေဟာအနောက်နိုင်ငံတွေရဲ့မီဒီယာကောလာဟာလာတွေသာဖြစ်တယ်လို့တရုတ်နိုင်ငံပိုင် Global Times သတင်းစာရဲ့စောင်းမတစ်ပုဒ်မှာပြီးခဲ့တဲ့နှစ်ကညင်းဆိုထားပြီးပင်လယ်ရင်နဲ့ငါးဖန်းသင်္ဘောတွေကိုပေကျင်းကတင်းတင်းကြပ်ကြပ်ကြီးကြပ်ခဲ့တယ်ဆိုပြီးအကြိမ်ကြိမ်ညင်းဆိုခဲ့ပါတယ်။ဥရောပငါးဖန်းလုပ်ငန်းထိန်းချုပ်ရေးအေဂျင်စီ EFCA ရဲ့ဗန်မုံမှုနဲ့ဘီနင်ဂါနာနဲ့တိုဂိုနိုင်ငံတို့ဟာပင်လယ်ပြင်မှာပူးတွဲကင်းလည်တာတွေနဲ့သတင်းအချက်အလက်မျှဝေတာတွေကိုပူးပေါင်းလှုပ်ဆောင်ဖို့ Accra Center ကနေတဆင့်2022ခုနှစ်မှာသဘောတူခဲ့ပါတယ်။ဒါပေမဲ့ agency ရဲ့အမှုဆောင် director ကပူပြီးအားထုတ်မှုတွေလုပ်ဖို့လိုအပ်တယ်လို့လည်းဆိုပါတယ်။ Legislation Operations ဥပဒေပြုရေးလုပ်ငန်းဆောင်ရွက်ရေးလေ့ကျင့်ရေးနဲ့ပူးပေါင်းဆောင်ရွက်ရေးတွေမှာအဓိကတော့ချက်ကတရားမဝင်ငါးဖန်းတဲ့သူတွေအတွက်နောက်ဆက်တွဲစိုးကျိုးပြစ်ဒဏ်တွေရှိဖို့တေချာအောင်လုပ်ဖို့ပါပဲ။တင်္ဂါသည်ဂျိုဖရာအတွက်ကတော့သူ့မိသားစုကိုရှာကြွေးခြင်းရုံပါဒေနမနီနာဂျန်အဝဲမီကျွန်တော်တို့မျှော်လင့်ချက်နဲ့အသက်ရှင်နေတယ်ပိုကောင်းလာမယ်လို့မျှော်လင့်ပါတယ်ပူရဲကင်းလက်အဖွဲ့တွေကငါးခိုးဖတ်တဲ့သူတွေကိုစောင့်ကြည့်ကူညီပေးနေပုံရပြီးငါးတူလောင်ရေးမှလည်းတိုးတက်မှုအရေးယောင်နေတွေ့ရတယ်လို့တချို့ငါးဖန်သမားတွေကတော့ VOA ကိုပြောပါတယ်ရှင်ကျမအလေးပါပါမဇီမာတက်ဗျူးစင်တွေကိုဝါရှင်တန်ဒီစီမြို့ကနေရိုက်ကူးတင်ဆက်ပေးနေပါတယ်။အခုတစ်ခါမှာတော့နိုင်ငံတကာသတင်းဆောင်မတစ်ပုဒ်ကိုဆက်ပြီးတော့တင်ပြပေးချင်ပါတယ်ရှင်။ကမ္ဘာတဝန်းဥတုရသည်ပြောင်းလဲမှုကြောင့်ကင်ညာနိုင်ငံအပါအဝင်အာဖရိကတိုက်ဒေသတော်တော်များများမှာမှန်းဆရခဲ့တဲ့ဥတုရသည်အခြေအနေပြောင်းလဲမှုတွေဖြစ်ပေါ်ပြီးတော့ကော်ဖီထုတ်လုပ်မှုကိုလည်းထိခိုက်လာနေပါတယ်။ကင်ညာနိုင်ငံမှာ Arabic အမျိုးအစားကိုအထူးကထားပြီးတော့ coffee စိုက်ပျိုးတာဖြစ်ပါတယ်။မိုးခေါင်မှုကြုံပြီးတော့အချိန်ကာလကြာရှည်မိုးရေအလွန်လောက်မရတဲ့ coffee ပင်တွေကအရွက်တွေကျွေကျပြီးတော့အထွက်နှုံးကျတဲ့အပြင်ရောဂါရနိုင်ခြေလည်းပိုများပါတယ်။အေးအေးတန်လွန်ကဲတဲ့ရာသီဥတုကြောင့် coffee ပန်းပွင့်ချိန်နောက်ကျပြီးတော့အရွယ်မရောက်ခင်မှာ coffee သီးတွေ၆သွေးကုန်တာကြောင့် coffee သီးအရေးသွေးကျဆင်းပါတယ်။ပြင်းထန်တဲ့ရာသီဥတုက coffee ပင်တွေရောဂါရလွယ်စေပြီးတော့စိုက်ပျိုးသူတွေအတွက်လည်းအကုန်ကျပိုများစေပါ
sebab ya climate change udu ya di piang le mu chang coffee pyatana ri ne chung ya ba de ni tho chin pu myo ra chang coffee pin ni ma yoga win pi lo ywet de jwe coffee thi ri le ywet ji ma la raw ba u e de ya di yauk do le coffee pin ni yoga win ne twe daru si ri we bo twe kong cha si ka yan mya ba de ဓာတုစီမျိုးစုံပြောင်းပြီးတော့စမ်းသုံးကြည့်ပေမဲ့လည်းအဆင်မပြေပါဘူး CBD coffee သည်ယောဂါနဲ့ BBC coffee bacteria ပြည့်တနာတွေအတွက်ဓာတုစီတွေပြောင်းသုံးကြည့်ဖို့စိုက်ပျိုးပညာရှင်တွေကတော့တိုက်တွန်းပါတယ်ဟိုဆေးသုံးဒီဆေးသုံးညွှန်တာကြောင့်ကိုကြစီများပြီးတော့ coffee ထုတ်လုပ်မှုနှုံလဲမအောင်မြင်ပဲဖြစ်နေတာပါတချို့စိုက်ကင်းတွေမှာအရင်နှစ်ကထက်စားရင်အထွက်နှုံပိုများပေမဲ့လည်းအရေးသွေးကျဆင်းသွားတဲ့အကြောင်း coffee ဆက်ရုံမန်နေဂျာတယောက်ကပြောပါသည်အစွာရမွေစုအတာနောအထူးသဖြင့်မေလရုံကထွက်တဲ့ကော်ဖီတွေနဲ့ဒီနှစ်အတွင်းထွက်တဲ့ကော်ဖီတွေအရေးသွေးနေပါတယ်ဇန်နဝါရီနဲ့ဖေဖော်ဝါရီလတွေကရက်ကြာရှည်မိုးခေါင်မှုဖြစ်ခဲ့တာကြောင့်အရေးသွေးမြင့်ကော်ဖီမထွက်တော့ပါဘူးအရင်နှစ်ကတည်းကစာရင်ဒီနှစ်ကော်ဖီအထွက်နှုန်းများပေမဲ့အရေးသွေးကတော့ပုံညံ့ပါတယ်ဇူလိုင်လမှာအေးအေးတန်ပြင်းထန်တဲ့အတွက်ကော်ဖီသီးတွေ6ကုန်ပါတယ်ရာသီဥတုပြောင်းလဲမှုကြောင့်ကော်ဖီအများဆုံးဆုံးရှုံးရပါတယ်ကော်ဖီစိုက်သူတော်တော်များများကော်ဖီသီးတွေကိုစက်ရုံတွေစီမပို့နိုင်ခဲ့ပါဘူးcoffee bin တွေကိုထိမ့်သိမ့်ဖို့ရွယ်ပြန်ဓာတ်မြင့်ဩဇာတွေတုံးဖို့မြေကြီးတွေကအဆိုတဲ့ထိမ့်သိမ့်ဖို့ပိုးကြတဲ့အကိုင်းတွေကိုပုံမှန်ဖြတ်တောင်ပေးဖို့နဲ့မြေကြီးကိုနေတိုင်းရမထူအောင်ကာကွယ်ဖို့ coffee site တွေကငွေကြေးအကုန်ကြခံလှုပ်ဆောင်နေပြီးတော့အထွက်နှုံးကောက်အောင်လို့စက်ထိန်နိုင်ဖို့ကြိုးစားနေကြပါလိမ့်ပင်စင်ယူပြီးတဲ့နောက် coffee site တဲ့ Evans Mukono ကသူ့ရဲ့အတွေ့အကြုံကိုခုလိုပြောပြပါလိမ့် There is climate will affect ရာသီဥတုပြောင်းလဲမှုက coffee ကိုထိခိုက်ပါတယ် coffee bin ကမြေတွေကယူစရာဘာမှမရှိတော့လို့ပေါ်မှာဆိုလို့ရှိရင်မြေကြီးကိုပြုတ်အောင်လုပ်ပြီးတော့ဆန်ကျင်ဆန်ကျုံပြည့်မြည်တဲ့ကော်ဖီကိုထုတ်လုပ်နိုင်ပါတယ်။ရာသီဥတုပြင်းထန်မှုကြောင့်မြေကြီးထဲမှာဓာတ်မြေဩဇာကိုစုပ်ယူမဲ့ရည်လည်းမရှိတော့ကော်ဖီရက်တွေပေါ်ကိုဓာတ်မြေဩဇာအရေးကြီးတယ်။အဲ့ဖြန်းနေရပါတယ်။ကော်ဖီဘင်းရဲ့ပေါ်မှာဥတုရာသီပြောင်းလဲမှုရဲ့တက်ရောက်မှုကိုစိုက်ပျိုးရေးပညာရှင်တယောက်ကအခုလိုရှင်းပြပါလိမ့်မယ်။ Change will affect coffee. မိုးရွာချိန်နောက်ကျတာနဲ့အခုလိုမိုးကောင်မှုတွေပိုများလာတာလို့ဥတုရာသီပြောင်းလဲမှုတန်ကိုကော်ဖီဘင်းတွေခံစားရမှာပါ။မိုးမရွာသလောက်ဖြစ်သွားရင်ကော်ဖီတွေတီးချိန်နဲ့နောက်ကျသွားပါမယ်။ရေယာဉ်နှုန်းနှဲတဲ့ကော်ဖီသီးတွေအရေးသွေးနှိမ့်တဲ့အတွက်ပယ်လိုက်ရမှာပါ။အပင်တွေလည်း၆ကုံပြီးအရွက်တွေကျွေတာကြောင့်ပင်စည်တစ်ခုလုံးပျက်စီးသွားနိုင်ပါတယ်။အချိန်ထဲမှာပဲမိုးခေါင်ထဲကာလာရှည်ကြပြီးပိုးကျအပင်တွေရောဂါများလာတာတွေကြုံလာရတဲ့လယ်သမားတွေလည်းအကုန်ကျများလာတဲ့အတွက်ကော်ဖီစိုက်ပျိုးရေးလုပ်ငန်းဆက်လုပ်ဖို့ပြန်စဉ်းစားလာကြပါတယ်။ကညာနိုင်ငံကကမ္ဘာပေါ်မှာကော်ဖီထုတ်လုပ်မှုအများဆုံးနံပါတ်16နေရာမှာရှိနေပြီး2019တုန်းကကော်ဖီတန်ချိန်5000နီးပါးထုတ်လုပ်ခဲ့တဲ့အကြောင်းပြည်ပဆိုင်ရာကော်ဖီအဖွဲ့အစည်းရဲ့အချက်အလက်တွေမှာဖော်ပြထားပါတယ်ရှင်ဒီရေအမေရိကန်တန်ရဲ့ရုပ်တံထုတ်လွှင့်မှုတွေကိုနေ့စဉ်24နာရီပတ်လုံးဖမ်းယူကြည့်ရှုနိုင်ပါပြီ။လူမှုမိတ်ဆွေရုပ်တံ line ကနေနေ့စဉ်24နာရီရုပ်မြင်သံကြားထုတ်လွှင့်မှုအဖြစ် VOA American တန်နဲ့ RFA လွတ်လပ်တဲ့အာရှအသံမြန်မာဘာသာအစီအစဉ်တွေကို American ပြည်အောင်စု Washington မြို့တော်ကနေအချိန်မီထုတ်လွှင့်တင်ဆက်ပေးနေတာပါ။မြန်မာနိုင်ငံရဲ့နောက်ဆုံးရသတင်းတွေအပြင်အာရှဒေသနဲ့ကမ္ဘာတစ်လွှာကအချိန်နဲ့မျှဖြစ်ထွန်းမှုသတင်းမှန်တွေအပတ်စဉ်ကဏ္ဍတွေနဲ့နိုင်ငံရေးသကဝိုင်းအစီအစဉ်တွဲဆုံမင်းမြန်ငန်းတို့ကိုကြည့်ရှုကြရပါပါလူရုမိတ်ဆွေရုပ်တံလိုင်းကိုဖမ်းယူကြည့်ရှုခြင်းနဲ့ဆိုရင် YouTube Chat 70B Asia Bin Juru Channel 101ဒါမှမဟုတ် Timecom 6 Juru Channel 123တို့ကနေဖမ်းယူကြည့်ရှုနိုင်ပါတယ် Juru ဖမ်းယူမှုအသေးစိတ်အချက်အလက်ကို VOA မြန်မာပိုင်းအင်တာနက်စာမျက်နှာနဲ့ VOA မြန်မာ Facebook စာမျက်နှာတို့မှာဖော်ပြထားပါတယ်ရှင်မြန်မာနိုင်ငံကပြည်ထောင်စုတွေစီတည်မှန်တွေပို့ပေးနိုင်မှုလူမှုမိတ်ဆွေအရောက်လာခဲ့ပါပြီနော်မင်းစီမတ်တက်ဗျူးစင်တွေကိုထုတ်လွှင့်ပေးနေပါတယ်အခုတော့မတ်ခွာညိုတင်ဆက်ပေးထားတဲ့ဆောင်းပါးတစ်ပုဒ်ကိုကြည့်အောင်ပါရှင်ဘီလ်မာဟွာမာနီကပြည်ထောင်နိုင်ငံတောင်ပိုင်းကအင်ဒီစ်တောင်တန်းတွေပေါ်မှာနေတဲ့သူပါသူတို့ရက်ရွာမှာအဓိကအားထားနေရတဲ့ကွန်ချာကိုတာရေကန်လေးကိုချစ်ချစ်တောက်ပူတဲ့နေရာအောက်မှာသူ့အိမ်ကနေလှမ်းပြီးတော့မြင်နိုင်ပါတယ်။ပင်လယ်ရေမျက်နှာပြင်အထက်ပေ14000မှာရှိတဲ့အဲ့ဒီရေအိုင်မှာဟိုတုန်းကတော့ရေချိုထရောက်ငါးတွေပေါ်ပေါ်များများရခဲ့ပြီးခလေးတွေပျော်ပျော်ရွှင်ရွှင်ရေကူးဆော့ကစားတဲ့နေရာတောင်နှမ်းပေါ်ကဂျိုးဂျာနီငှက်တွေကျက်စားရာနဲ့ရေတောက်ဆင်းလာတဲ့သိုးတွေအတွက်ပျော်စရာနေရာဖြစ်ပါတယ်။အခုတော့သူတွေ့မြင်နေသည်များဟာမြေစီခန်းချောက်ပြီးပတ်ကြအင်နေတဲ့မြေပြင်နဲ့အဝါရောင်မျက်ချောက်တွေသာရှိပါတော့တယ်။
las tristezas porque nunca han secado la laguna. Tomaron sei me gan phit mi ye. Ho yin no a suin di ai nga berong ma yi khan twa ra myo ma ho. Di ni ja ro di kan ne ya yi de khan twa lo jama ngo ra ngo khen ya de. Long wa wo 6 te yang ni lo da be. Ta America tai ye ai data ma mo ya di ga September la ma sa de so be me သူတို့ဒေတာဟာရာစုနှစ်ဝက်နီးပါးအတွင်း6တွေ့ဆုံးကာလကိုကြုံတွေ့နေရပြီးပေရူးနိုင်ငံကအင်ဒီစ်တောင်တန်းတွေရဲ့တောင်ပိုင်းနဲ့အလယ်ပိုင်းမှာရှိကြတဲ့ရွာပေါင်း 3,000 ကျော်ကိုထိခိုက်နေတာပါ။နိုဝင်ဘာလကုန်လောက်မှာ၈လနီးပါးအတွင်းဒုတိယအကြိမ်ဖြစ်မိုးဖွဲဖွဲလေးရာခဲ့တော့ရွာသူရွာသားတွေဟာအိမ်ပြင်ထွက်ရှိသမျှအိုးခွက်တွေနဲ့မိုးရေခံခဲ့ကြရပါတယ်။မြေပေါ်ကျတဲ့မိုးဆက်တွေကဖုံထလို့ကောင်းယုံလေးပါပဲ။နောက်တစ်နှစ်မနဲ့နေထွက်တာနဲ့ဆိုရဲဆိုယုံလေးပဲရွာချထားတဲ့မိုးရေတွေအငွေ့ပြန်သွားပါတော့တယ်။ Solo comunidad de Carapampa sino hay varios comunidades. Pero ကျွန်တော်တို့က Carapampa နဲ့တခြားနေရာတွေကနေလာခဲ့ကြတာပါ။အားလုံးကအတူတူပါပဲ။ကျွန်တော်တို့ဘက်တွေမှာမိုးလုံးဝမရွာဘူးလေ။မျက်ချောက်တွေကြားမှာသိုးသေးတွေအားနဲ့ဖြော့တော်ပြီးခွေရိုင်နေတဲ့သုံးငယ်လေးတွေကိုတွေ့ရပါတယ်။ဟောမနီရောရွာမှာစိုက်လို့ရတာဆိုလို့အာလူတစ်မျိုးပဲရှိပါတယ်။အဲ့ဒီအာလူတောင်မှမစိုက်နိုင်ပဲကြန့်ကြာနေရပြီးအခုလောလောဆယ်လဲအရင်ကစုဆောင်းထားတဲ့အာလူချောက်တွေကိုထုတ်စားနေရတာမို့လို့လာမယ့်လတွေမှာရိတ်ခါမလုံလောက်မဲ့ကိန်းစိုက်နေပါတယ်။ကွန်ချာကိုတာရွာမှာတောက်ရေရောမိန်လာနဲ့တယ်လီဖုန်းဝန်ဆောင်မှုတွေပါမရှိပါဘူး။ဒေသခံတွေကတောက်ရေရဖို့တစ်ခါတလေခန်းချောက်သွားရတဲ့အနာကစံချောင်းလေးကိုပဲအားကိုးရပါတယ်။ရွာသားတွေကဒေသရင်းအာဏာပိုင်တွေကိုအကူအညီတောင်းထားတာနှစ်လကျော်သွားပြီမဲ့ဘာသမ်းမှပြန်မကြားရပါဘူး။ဒါကြောင့်ဒေသခံလူငယ်လေသမားတယောက်ကမိုးခေါင်ရေရှားတဲ့အခြေအနေကိုသူ့ရဲ့ cell phone နဲ့မှတ်တမ်းဗီဒီယိုရိုက်ကူးခဲ့ပါတယ်။ internet line ကောင်းကောင်းမိနိုင်ဖို့အတွက်သူကပင်လယ်ရင်မြစ်နှစ်ပြင်ထက်အမြင့်ပေ1000ခွဲလောက်ရအောင်တက်ခဲ့ပြီးမှအဲ့ဒီဗီဒီယိုကို Facebook တင်ခဲ့ပါတယ်။မိုးခေါင်ရေရှားလူရောတရိတ်ဆန်တွေပါအစာရေစာပြက်လက်နေတာကိုအချိန်အကြာကြီးအေးတယူမရှိခဲ့တဲ့ဒေတာရင်းအာနာပိုင်တွေလည်းအဲ့ဒီတော့မှအကူအညီတွေပို့လွှတ်လိုက်ပါတယ်။မတည်သေးတဲ့သိုးကျွဲနွားတွေကလအုပ်မျိုးစိတ်ဖြစ်တဲ့အယ်ပါကတ်စ်နဲ့အယ်လာမာစတဲ့တရိတ်ဆန်တွေအတွက်အစာထုတ်တွေနိုဝင်ဘာလကုန်ကမှသူတို့စီရောက်လာပါတယ်။ကွန်ချာကိုတာရွာရဲ့တခုတည်းသောဧဝံဂေလိအသင်းတော်ကအသင်းဝင်ရိုစီချာလန်ကာကတော့အခုလိုမိုးခေါင်ရေရှားတာဟာလူတွေကျူးလွန်တဲ့အပြစ်တရားတွေအတွက်ဒဏ်ခတ်ခံရတာလို့ပြောပါတယ်။ဒါဟာမချခင်ကဘာပြတ်တော့မဲ့လက္ခဏာဖြစ်တယ်လို့လည်းသူကဆိုပါတယ်။ဒါပေမဲ့လည်းရာသီဥတုဆိုင်ရာကျွမ်းကျင်ပညာရှင်တွေကတော့အရင်ကတည်းကဒီကံလေးဟာရေက3ဘေတာမနှက်ခဲ့တဲ့အပြင်ကံရေပြည့်ဖို့ကိုလည်းမိုးရေတစ်ခုတည်းကိုပဲအားထားနေရတာ။နေကအရန်ပြင်းလွန်းတော့ကံကရေခမ်းသွားတာဖြစ်တယ်လို့သုံးသပ်ပါတယ်။ရာသီဥတုဆိုင်ရာကျွမ်းကျင်သူပီရူးနိုင်ငံရဲ့လာမိုလီနာအမျိုးသားအင်ဂရီယန်တက်ကတူကတောင်တန်းဆိုင်ရာဇလဗေဒနဲ့ရေခဲမြစ်ဆိုင်ရာပါမောက်ခဝီလ်ဆင်ဆူဝါရက်ကလည်းအင်ဒီစ်တောင်တန်းအမြင့်တနေရာမှာတည်ရှိတဲ့ဒီရေကန်ငယ်လေးခန်းချောက်ဖို့အခြေအနေအကုန်လုံးစုံကြသွားတာဖြစ်တယ်လို့ပြောပါရရှင် VOA အစီအစဉ်တွေကိုရေဒီယိုရုပ်မြင်သံကြားတို့အပြင် Facebook စာမျက်နှာကနေလည်းနှာစင်ကြည့်ရှုနိုင်ပါတယ် VOA မြန်မာပိုင်း Facebook စာမျက်နှာလေးစာကတော့facebook.com/voaburmese ဖြစ်ပါတယ်ဆက်လက်ပြီးနောက်ဆုံးရငွေလဲနှုံရွှေဈေးနဲ့စက်သုံးဒီဈေးနှုန်းတွေကိုပြောပြချင်ပါတယ်ဘိုးဘန်ကသတ်မှတ်ထားတဲ့ဒီဇင်ဘာ21ရက်ငွေလဲနှုံကအမေရိကန်ဒေါ်လာကိုမြန်မာကျပ်ငွေ2100ကျပ်ရှိပါတယ်ရောင်းစုတရဝင်ငွေလဲကောင်တာတွေမှာတော့ဘိုးဘန်ရဲ့သတ်မှတ်ဈေးတိုင်းဝယ်ဈေး2100ကျပ်ရှိပြီးရောင်းဈေးကတော့2106ကျပ်ကနေ2130ကျပ်နဲ့ဒေါ်လာငွေလက်ချက်ရှိလောက်ရောင်းချပေးနေပြီမဲ့ပြင်ပပေါင်စီမှာတော့နေ့ကဗိုလ်တိုးနည်းညက်နေပိုင်းမှာဒေါ်လာကိုဝယ်ဈေး2825ကျပ်ဝန်းကျင်ရှိပြီးရောင်းဈေးကတော့2835ကျပ်ဝန်းကျင်ထိဈေးပေါက်နေကြတာပါရွှေဈေးကတော့အခောက်ရွှေတစ်ကျပ်သားကိုရန်ကုန်ရွှေလုံငန်းရှင်များအသင်းက233,950ကျပ်သတ်မှတ်ထားပြီးပြင်ပဈေးကွက်မှာတော့268,500ကျပ်ဝန်းကျင်နဲ့ရောင်းဝယ်ခဲ့ကြပါတယ်စက်သုံးဒီဈေးတို့တွေကတော့အောက်တိန်90တွန်းတို့ဒလီတာကို1895ကျပ်နဲ့အောက်တိန်90ဖရန်တို့ဒလီတာကို1965ကျပ်ဈေးဖြစ်ပါတယ်။ဒီဇယ်ဒလီတာကတော့2280ကျပ်ပါ။မန္တလေးနဲ့တခြားမြို့ကြီးတွေမှာရန်ကုန်နဲ့ဈေးနှုန်းကွာခြားချက်ရှိပါတယ်။မီဇီမာဒဗီယူစီနီကတော့ဒီလောက်ပါပဲရှင်။မီဇီမာဒဗီယူစီနီကိုကြည့်ရှုခဲ့တဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်။
အားလုံးအတွက်မင်္ဂလာရှိတဲ့နေ့ဖြစ်ကြပါစေရှင်။